ဒီအမေကိုထုတ်လိုက်တဲ့အရှင်ပြန်ကြားရေးဝင်ကြီးဟောင်းပါဗျာတို့ကျွန်တော်မကျင်းရဘူးဆုံးကတ်တဲ့အမှုနဲ့ခွန်ရက်ဖန်ခါခုနကျွန်တော်ရဲ့ biography မှာပြောတာကတော့ခိတ္တထင်းထင်းချင်းခံရတာအမမအဖမ်းအောင်ခံကျွန်တော်တို့ဆုံးကတ်ရွှေဘုံရှေးဘက်မုတ်ချေးသွန်းပြားကြီးရှေ့မှာကျွန်တော်တို့တန်ခါတော်တွေကိုဆုံးကတ်ကျွန်တော်မိန်းမနဲ့ဆရာမတော်သားမြောင်တို့ကလည်းသူတို့ဘာသူကျွန်တော်နဲ့မတိုင်ပင်မဲနဲ့သူအသိစိတ်နဲ့သူတို့မျိုးထဲမှာတန်ခါတော်တွေကိုရေလို့လိမ့်စေလို့ကတ် ไอ้ซงแก่แต่อมูเนี่ยคนเนี่ยพังค่ะคุณน่ะจะเอาไอ้ไบโอกราฟีมาပြောတာတော့ခိတ္တထင်းထင်းချင်းခံရတာအမမအဖမ်းအောင်ခံဟောအော်ဒီလေယုံမှာလေးရက်တော့အောင်ဒီမှာ၃ရက်ခုနှစ်ရက်ဖန်ခံဖန်ခံပြီးထွက်လာတဲ့နေ့ကျတော့ဦးကျော်သူရုပ်ရှင်လုံးဝရိုက်ခွင့်မပြုတော့ဘူးလေကျော်သူကလည်းစံစံမကြည့်တော့ကျော်သူကဘယ်ကားမှမပြတော့ဘူးလေအော်ဆုံးကတ်တဲ့အမှုကဘလောက်ကြီးလဲဘုရားဘာသာဒီမှာလူမျိုးတွေ ဆုံးကိုင်းတဲ့တတိထားကအောင်ကျွန်တော်တို့ဖြစ်နေဦးမယ်အဲ့တော့ဒီအမိန့်ကိုထုတ်လိုက်တဲ့အရင်ပြန်ကြားရေးဝင်ကြီးဟောင်းပါဗျာသူကျွန်တော်မကျင်းရဘူးဘာဖြစ်လို့လဲဗုဒ္ဓဘာသာဝင်ကြောင်းနေလက်နှစ်ဖက်ကပခုံးတဲ့လုံးဝမရောက်ရိုးသေးလေးကတည်းကဒိုးရေးလို့ပို့နေတာရိုးသေးလေးကတည်းအဲ့ဒါနဲ့ရုပ်ရှင်မှာမရရဘူးဆိုတော့မဟုတ်ဘူးမတရားတော့ဘူးဒါလူပင်ချိုးပေါက်တာဆိုကျွန်တော်မကျင်း
是过来哎人家一问一号叫啊你好喂不都得背配配配好啦不都是要得去做广告都连着那个配配啊压面啊那么对啊好先买米过来你我得一起用我去那边也没票是没出来把这种票来说哎嘛 VIP 的你都得啊 VIP 的没背到我那个叫米去啊哎呀没出来出来比那那都那老家的这倒是有父母的要来父母的不叫做叫做姑娘的把姑娘的叫做父母就叫的怎么一的哎 VIP 为了嘛你啊送完了都啊都把差别了啊叫做猫猫的那刚过了三天嘛送开到盘干比如果那边的猫咪看盘干也没听到猫猫的啊他都不能弄的啊对吧来都看见了谁在别的谁明明的就会养也害人的得保了那边也没骗人好了啊假如我们听到的我听到的还没有的明白说有的话的有的话的叫做忙逼的就就没来的那我估计来也没有变出来的啊没有的是你的牛娘的牛啊牛牛啊把路路路啊慢慢的一切就那了也那了有些人的啊我的妈妈没拿我骗啊没来就那朋友的比例来去把的把像那时候把你的眼睛穿垮垮的对不对前一度你拿出的也不没有你一棍压笔都给的对就要紧一点知道能给的三年老家知道呢有些没拿一股脚黑也给的追杀高记录的对信嘛吧追杀高嘛五脚黑呢知道呢等他真现实的知道凶娃的凶娃的五脚黑也发表的要掐这一点明人牛的规则按三年的检查嘛的我知道哪一个你没有等阳光楼开了我三年的地方人牛规则嘛规则怎么对人猫啊的高昂规则老美看了知道哪一个你没有等阳光皮包大王没有知道坚守的叫表法没那刚昏的老哥知道都在接触先杀一下再一下爸爸乌杜卡你哪一个你不等阳光我没有谁差别给的爸爸乌杜卡谁用给啊谁用在在前面爸爸乌杜卡的给点别嘛啊没有一定要拿谁哭打啊没有一定要拿出来那些人都没有拿表有谁的这么有拿上校家的第二家的下文样表的可能都没有一边可能靠多少压力下文样来说来的你他们表的哎你要差别的你拿出来没事没拿到然后爸爸离他们第六那边没人到东西老你的谁有嘛送妈妈没送妈妈的车嘛没人有看到蓝皮马的送的对你们弟弟送的半血脉老你的就交推表的就来到爸爸对而地米大水把这个公民给人有谁有嘛条件也是在别多了嘞到地界的就爸爸送上了首先到底米达叔那边米达叔还是很笨的经常都这么没有一样切的一样单要是细的
အိမ်ကိုလည်းပြန်ခေါ်သွားခြင်းသို့တော့အိမ်မှာဆုံးသွားတယ်ဆိုရင်တကြိုဘူးအတုပစီမတက်နိုင်တဲ့အတွက်ဒီလိုပဲဆေးရုံမှာရင်နာနာနဲ့ပြစ်ထားခဲ့ရပါလို့ဘဘကိုရှင်းဖွဲ့အဲ့တော့2000ခုနှစ်လောက်ကကျွန်တော်တို့ရန်ကုန်မြို့မှာဆိုရင်နိုင်ဖြစ်ပေါ်လာခြင်းဒီလိုကုညီတဲ့နိုင်ကုညီမှုအသိပွဲတွေမရှိသေးဘူးအဲ့ဒါဘဘကဒါပြစ်မဖြစ်တော့ဘူးငါတို့လူမျိုးမေးဘာသာမေးစင်ရဲ့ချမ်းသာမေးပေးဆုံးရဆိုရင်ကုညီတဲ့အခါမဲ့ကူညီတဲ့ဒီလိုနိုင်ကူညီမှုအသိန်းကိုထူတော်မှဖြစ်မယ်ဆိုပြီးတော့ဘဘဆုံးဖြတ်လိုက်။ဘဘဆုံးဖြတ်လိုက်တဲ့အချိန်မှာဒီပြိုင်နဲ့ချဲကျော်လို့နိုင်ကူညီမှုအသိန်းရန်ကုန်ကနှစ်နှစ်သုံးနှစ်လောက်စောပြီးတော့နိုင်ကူညီမှုလုပ်ငန်းတွေလုပ်ကင်နေတဲ့မန္တလေးမြို့မှာရှိတဲ့ဆိုင်ဆံမအီလူလူတော်မှာဆရာတော်ဦးကျိတ်ခါတို့ဦးစီးပြီးလုပ်ကင်ပေးနေတဲ့ပြမစုံနိုင်ကူညီမှုအသိန်းဆိုတာပေါ်ပေါက်နေတယ်။အဲဒီပြမစုံနိုင်ကူညီမှုအသိန်းမှာနိုင်ကအဖြစ်ကျွန်တော်ရဲ့စနေရွှေစည်းခွက်ရဲ့အတော်တော်လှမြက်ကပါဝင်တယ်။ဒေါ်လာမြက်ရှိရနေပြီးတော့ဒီနိုင်ကူညီမှုလုပ်ငန်းစဉ်တွေကိုနေ့စဉ်လိုလိုရွှေစည်းခွက်နဲ့ကြားသိနေတဲ့အတွက်သူလည်းစိတ်ဝင်စားနေတဲ့အချိန်ကျွန်တော်လည်းကျွန်တော်ရုပ်ရှင်သက်တမ်းဖြတ်သန်းလာတဲ့အချိန်မှာအများကြီးသူပိဿရဲ့ကြီးမင်းရဲ့တေးဥဆောင်ရှင်ဝင်တဲ့ကျွန်တော်သားရဲ့သမီးရဲ့ပညာတတ်ဖြစ်အောင်လုပ်ပေးနိုင်ခဲ့တဲ့အတွက်ပြည်လူတို့ကိုဘယ်လိုကျေးဇူးဆက်မယ်ဆိုတာကိုဆုံးဖြတ်စဉ်းစားနေတဲ့အချိန်ဒီအချိန်ကြီးတိုက်ဆိုင်သွားတဲ့အတွက်ကျွန်တော်နဲ့ကျွန်တော်စနီးဘဘအုပ်သူကအိမ်ကိုသွားပြီးတော့ငွေလူတိုင်းနဲ့ဒီနာရီကုညီမှုအသင်းမှာပါဝင်ခဲ့တာဖြစ်တယ်။ကျွန်တော်က2000တခုနှစ်ဇန်နဝါရီလတည့်ရနေ့မှာကျွန်တော်တို့ရဲ့ဒီနာရီကုညီလုပ်ငန်းကိုစပထမဆုံးအကူအညီပေးရတဲ့ရုပ်အလောင်းကတော့ဘဘအုပ်သူကရဲ့တငယ်ချင်းဘဘအုပ်သူကရဲ့မိတ်ဆွေဘဘအုပ်သူကခြေရုပ်ထုကိုထုပေးခဲ့တဲ့ဘဘူးဆရာဦးဟန်ဒီရဲ့ရုပ်အလောင်းကိုကျွန်တော်ကိုယ်တိုင်တယ်ပို့ပြီးတော့နိုင်ငံရေးမောင်းပြီးတော့တချို့ခွင့်ရခဲ့တယ်။ဒုတိယမြောက်အလောင်းကတော့ကျွန်တော်ဇနီးရွှေစည်းဘက်ကိုယ်တိုင်နေပိုင်မောင်းပြီးတော့ကြိုပေးခဲ့တယ်အခုဆိုရင်ကျွန်တော်တို့ဒီ January last day ညဆိုရင်ဒါကျွန်တော်14နှစ်ပြည့်ကျွန်တော်တို့အခုလောလောဆယ်အချိန်အထိအလောင်းမောင်းတစ်သိန်း4,800ကျော်ပြီကျွန်တော်အခမဲ့ကြိုပေးခဲ့ရအဲ့တော့ဒီလောင်းကိုစတဲ့အချိန်မှာကျွန်တော်အယူသီးတာတွေစပြီးရင်ဆိုင်ရတော့တယ်ပထမဆုံးအယူသီးတာကကျွန်တော်နဲ့အနုပညာလောကမှာအနုပညာညီကိုမောင်းတမတွေဖြစ်တဲ့တချို့သောမင်းသမီးတချို့သောမင်းသားတချို့သောဒါရိုက်တာတွေကကြော်သူနဲ့ဆိုရင်ရုပ်ရှင်တွဲမရိုက်ချင်တော့ဆိုတာဖြစ်လာ။ဘာဖြစ်လို့လဲဆိုတော့ကြော်သူကမသားလေးကြိုင်နေအဓိပ္ပာယ်ချရတယ်။အဲ့တော့ကြော်သူနဲ့တွဲရိုက်တယ်ဆိုရင်ငါတို့ကလက်ပိတ်မယ်။နာအနှိမ်ခံရမယ်ဆိုတဲ့အယူကြီး။အဲ့လိုလက်ပိတ်မယ်ဆိုတဲ့အယူကြီးပဲရန်ကုန်မြို့မှာရှိတယ်။ရေစကြိုမှာတော့မပြောချက်ဘူး။အဓိပ္ပာယ်ချတာတွေ့ရင်နိဗ္ဗာန်ရင်ဖြတ်သွားတာကိုတွေ့ရဆိုရင်ပတ်စံအိတ်တွေပုတ်ပုတ်ပုတ်ငယ်ပုတ်။အဲ့ဆိုရင်လက်ဝင်တယ်အဲ့လိုလဝင်ကြီးဆိုရင်ကြော်သူထားစရာပတ်စံနေရာတော်မရှိတော့အလောင်းတစ်သိန်းလေးတော့ကြော်ပြီဟုတ်ဟာလားအဲ့တော့ဒီဟာတွေကအယူသီးတာပဲအဲ့တော့ကျွန်တော်ဘဘဥဒုကကိုသွားရှင်ဖွင့်ဘဘရေကျွန်တော်ကဒီရုပ်ရှင်လောက်ကမှာကျွန်တော်နဲ့တွဲချင်တဲ့သူတိတ်မရှိတော့ဘူးဘဘဘာဘောင်ကြော်သူတဲ့ဘာအမေးမယ်တဲ့ပြစ်သက်သမလားနာမည်သိလားတဲ့မသိပါဘူးဘဘဒါဆိုရင်အီတလီဝင်ကြီးချုပ်ကသိလားတဲ့မသိဘူးဘဘဒါဖြင့်ချာလီချက်ပလန်ကိုသိလာတယ်။ချာလီချက်ပလန်ကဘာကျော်ဟာသရုပ်ရှင်သေးဦးဆောင်ကျွန်တော်သိတာပေါ့။အဲသိပါတယ်ဘဘလို့ပြောတော့အေးတဲ့ဘဘပြောချင်တဲ့ဖြေကားပဲတဲ့။အောင်မြင်ကျော်ချားလူကြိုက်များနေတဲ့အမှုပညာသမားတယောက်ဟာကိုအောင်မြင်နေတဲ့အချိန်မှာအများကျိုးသယ်ပိုးတဲ့ဆိုရင်ကိုကျော်လည်းကောင်းတယ်အများကျော်လည်းအကျိုးရှိတယ်တဲ့။အဲဒီစကားနဲ့ပဲကျွန်တော်ယနေ့တိုင်ဒီနိုင်ကုညီမှုအသိဉာဏ်ကိုမှအများကြီးလူတွေပေးဆက်နေတာဖြစ်တယ်။ကျော်က2000တခုနှစ်ကစပြီးတော့ယနေ့တိုင်ကိုချမင်းကိုဝယ်စားရတယ်ကိုကားနဲ့ကိုတက်စီကိုချဲ့ပြီးတော့အသင်းကိုသွားရတယ်။အသင်းကမိမိအတွက်မဖြစ်စရာမိမိကသာအသင်းအတွက်ဖြစ်စရာမယ်ဆိုရယ်ဆောင်းဘုတ်ကိုလက်ကင်ပြီးလွတ်ကင်ပြီးနေတယ်။အဲ့တော့ now ဒီလူတို့ရဲ့အယူသီးရတယ်ကြုံရပြန်တယ်။အဲ့ဒါတော့အလောင်းတယ်လေ။အဲဒီဘက်သွားလို့ချာဖို့လောင်းသွားတယ်ဆိုရင်လမ်းထဲဝင်မကြိုက်ဘူး။နေပိုင်ရင်မဝင်ရဆိုရယ်ဆိုင်းဘုတ်ချောင်းထားတဲ့လမ်းကြီးရှိတယ်ကျန်ကုန်မြို့မှာ။ဝင်ရင်လည်းဘယ်တော့ပဲထိုးပြီးမှဝင်ရတယ်။အဲ့တော့ကြော်ဝဲထိုးပြီးမဝင်မထိုးဘဲနဲ့ဝင်နေဆိုရင်ရင်မောင်းတဲ့လူလက်တိနဲ့ထိုးခါရရှိ။နောက်ဘယ်အဝင်ညာမထွက်အောင်ညာဝင်ပဲမထွက်အောင်အစုံကြီးအစမ်းကြီးအဲ့ဒါတွေကလည်းရှုပ်ထွေးနေတယ်။အဲ့တော့ဒီလူတွေကိုကျွန်တော်ကပြောတယ်။ကောင်းပြီခင်ဗျားတို့ကနေပိုင်ရင်ခင်ဗျားတို့အိမ်ရှိရဖြတ်တာမကြိုက်ဘူး။နေပိုင်ရင်ကားလာကိုယ်ရင်မကြိုက်ဘူး။လမ်းထဲဝင်ရင်မကြိုက်ဘူး။ခင်ဗျားတို့ကောင်းပေါ်ကအလောင်းနေနေ့တိုင်းပြန်ပြန်သွားတာကြာခင်ဗျားတို့ဘာပြောမလဲဆိုတော့ဟာဘယ်မှာအလောင်းနေပြန်လို့လဲတဲ့။ပြန်လာဘောလို့ပြပမှာဆုံးတဲ့မြန်မာလူမျိုးတွေရဲ့အလောင်းတွေနေ့စဉ်လိုလိုလေရင်နဲ့တဲတဲလာလာဒီလေရင်ကကိုကောင်းမွားဖြစ်နေတာ
เออเลี้ยงจ้าก็เค้าก็เกเนี่ยแหละปิดลงเนี่ยกว่าเนี่ยแหละปิดลงเนี่ยป่ะล่ะไอ้เจ้าตัวบาไม่เปล่าไหนเราสิเลยเราชิ่มใหม่มีป่วยเราเล่นแล้วแม้ก็อะลองอุทุกะชะลาไปชิ่มใหม่ยောက်เสร็จเสร็จเรายีวีตกตันตัวมาเสร็จชิ่มใหม่มีป่วยใจญาแม่ชูชูไปแล้วนวดุยยุคชิ่มแม้ก็นี่เปล่าเหมียวกลาแม่ตัวดาท้องสั่นกว่านี่จ้ะนะအဲ့တော့ရှင်းမိုင်မီပွဲရနေတယ်ဝတိယုံမကြည့်နိဗ္ဗာန်ရင်မဖြစ်အောင်ဆိုတဲ့အမိန့်ထွက်လာတယ်။ဘာဖြစ်လို့မဖြစ်ရလဲဆိုတော့အဲ့မှာ VIP တွေနေလို့တဲ့။ဟာ VIP တွေမသေးတော့ဘူးလားလို့ကျွန်တော်မေးချင်တယ်။နော်။အဲ့တော့အဲ့ဒီအမိန့်ထွက်လာထွက်လာပြီးနောက်နှစ်လသုံးလလောက်ကြာတော့ကျွန်တော်ရှိဘုံမူးတွေရောက်လာ။ဘုံမူးရဲ့ဦးကျော်သူကျွန်တော်ကကူညီပါတယ်။ဘာကူညီရမလဲဆိုကျွန်တော်ဘုံမူးချုပ်တယောက်ရဲ့သမီးတဲ့အဲ့ဒီ VIP ဝင်းထဲမှာနေတာစုံသွားလို့သူ့အတုကချပေးပါ။ဟာကျွန်တော်မမောင်းရဲဘူး။နောက်ကောစက်တင်ဘာလောကစွန့်ကတ်လို့အဖန်ခံပြီးအခုနိဗ္ဗာန်ရင်မောင်းပြီးချက်အဖန်ခံရင်မဖြစ်တော့ဘူးလို့မကောင်းရဲဘူးအားသာစုဘယ်လိုလုပ်မလဲအလွယ်ပါလေလို့ခင်ဗျားတို့ကစစ်တပ်ပဲလို့အစိမ့်မင်းတကြိုခွင့်ရအောင်ရဟတ်ရင်နဲ့တယ်ပေါ်လို့နိဗ္ဗာန်ရင်မဖြစ်ရင်ဟုတ်လားအားသာတော့မဖြစ်နိုင်ဘူးလေမဖြစ်နိုင်ရင်အဲ့အမိတ်ရုပ်သိမ်းပြီးပါဆိုရုပ်သိမ်းသွားတယ်ရုပ်သိမ်းသွားတော့ကျွန်တော်တို့ဘောင်းပြီးတယ်တကြိုပေးလိုက်တယ်နောက်အခုကျတော့အဲ့အမိတ်ကပြန်ထွက်လာပြန်ဒါအမိတ်နေဥပဒေစာနေတစ်မျိုးညာတစ်မျိုးအမျိုးမျိုးဘာလို့လို့လောက်ရမှမသိချက်တော့ရှိတယ်အလောင်းနေအတူပါချမယ်နေပိုင်ရင်ပေါ့ကားပေါ့တင်းနေပြီဆိုရင်ကားထွက်ကြရင်ရေဦးခွဲဒီမှာခွဲမခွဲမသိဘူးရန်ကုန်မှာရန်ခွဲကွမ်းစုခွဲချတာရှေ့မကြည့်နောက်ကြည့်မြေဥစားဆင်းပြီးချစ်တလုံးပွဲတဲ့သူကခွဲဟာရေဦးပါလို့ခွဲတာဆိုဟာဆုံးသွားတဲ့သူနဲ့ကျုပ်တို့ကအိုးစားခွဲပါလို့အိုးခွဲတယ်ဟာအိုးစားခွဲပါလို့အိုးခွဲတယ်ဆိုရင်ဘာလို့တုတ်တန်ရောက်တော့အခေါင်းထဲကပန်းလေးကိုပြန်ယူရလဲဆိုတော့ဝိညာဉ်ပြန်ခေါ်တယ်တဲ့ခုနကခင်ဗျားဦးစားကိုယ်တည်းကဝိညာဉ်ကဘာလို့ပြန်ခေါ်ဒါလည်းမဖြေချာနော်နောက်ရှိသေးရဲ့မဆုံးခင်တော့ကိုယ့်ရဲ့ဘာကြီးဦးလေးလောက်ကြက်သူမြေးလောက်ကြက်သူကနေပြောဘာဘာမမိုးဝဲကြွေးပါစေလိုက်ဝဲကြွေးခိုင်းတယ်အာဖိုးဖိုးပွဲစည်းစမ်းလိုက်ပို့ပေးပါစေလိုက်ပို့ပါလေအဘာကြီးတို့ဦးလေးတို့စုံလဲစုံမြေးလောက်ကြက်သူကဘာဘာဖိုးဖိုးဆိုသွားခေါ်ဟဲ့မตายကြီးကိုမကင်နဲ့ဟမ်ကိုယ့်ရဲ့ဦးလေးကိုယ့်ရဲ့အဖေတို့ကမตายကြီးကိုမကင်နဲ့ပြောတယ်အဲ့လိုမပါရို့မကင်နဲ့ဆိုရဲလူလေးတိရစ္ဆာန်မသားလေးဖြစ်တဲ့ချက်သူငါးသူကြတော့ခုတ်ထစ်ချက်ပြုတ်ပြော့ပါဇက်တဲ့တစ်ဖြည်းဖြည်းချက်နေဗျာတိရစ္ဆာန်မသားလေးရဲ့တင်းကြိုင်ကုန်တိရစ္ဆာန်မသားလေးရဲ့မိသူကြိုဆက်ကလူပါဇက်အဲ့ဒါကိုမေ့ရင်ကြာနော်နောက်ဆုံးသွားတဲ့လူဆုံးသွားတဲ့လူရဲ့ပစိုးတို့ဆောင်းတို့တော့အိမ်မှာမထားချင်အဲ့နဲ့ခန်းကြီးစားလေးချုပ်ပြီးဘုန်းကြီးကျောင်းကိုလှူရဲအဘလို့ဘုန်းကြီးကျောင်းသူကဆိုတာအိမ်မှာထားရင်ခိုက်မှာဆိုလို့ရခိုက်မှာဆိုလို့ဆိုသုံးသွားရတဲ့ဆွဲကျို့လို့လက်စွပ်လို့ခိုက်မှာဆိုလို့ဘုန်းကြီးမလူဘူးလားဆိုတာဒါတော့မလူနိုင်ဘူးလေဘလို့တရားကြဘူးကောတော့ဒါရရယူသီးရည်ဒါရရလေဗန်လေးမျိုးဆရာတော်ဦးတိတ်ခါရဲ့ယတကုသခွေရနေပြီးတော့ကျွန်တော်ဒီလိုယူသီးရည်ကိုကျွန်တော်ကောင်းနှုတ်ပြီးတော့ဒေဒကမှာလိုက်ပြောရတယ်အဲ့လိုပြောရင်းနဲ့ရန်ကုန်မြို့မှာဆိုရင်ပြည်လူသူကတော်တော်အယူသီးရည်ပပျောက်ပြီကျော်တို့လူမျိုးရေးအသင်းဘွဲ့တွေအားကိုးလာတယ်ယုံကြည်လာတယ်အကူအညီတွေတောင်းလာတယ်အလူရှင်တွေကလူလာတယ်အဲ့တော့ပြည်သူတွေကအားကိုးတယ်ယုံကြည်လာပြီဆိုရင်ထုံးစံအတိုင်းနိုင်ငံတော်အစိုးရကကျော်တို့လက်ရှိတောက်တောက်ကြည်လာခံရပြီကျော်သူပဲသွားတယ်ဘာတွေလုပ်တယ်ဘာတွေပြောတယ်အနောက်ကတကောက်ကောက်လိုက်ဒီလိုလိုက်ရင်လည်း2007မှာတန်ခါအရေးခင်းရောက်တော့စတေမတန်ခါအရေးခင်းရောက်တော့ကျွန်တော်အဲ့တော့ရုပ်ရှင်မင်းသားလူမျိုးရလည်းလုပ်တယ်ဗုဒ္ဓဘာသာဝင်တယောက်အနေနဲ့နေဘူးမိုးရွာတယ်မှာဖဏမပါကြီးမပါပဲနဲ့မေတ္တာတော့ရွက်ဖက်ပူဇော်နေတဲ့တန်ဃာတော်တွေစွန့်စားဖို့ကိစ္စကျော်တို့မတာဝန်ရှိတယ်အဲ့တော့ကျော်တို့စွန့်ကတ်ရှင်ဘုံရှိပဲမဟုတ်ခြေသွန်းပြားကြီးရှိမှာကျော်တို့တန်ဃာတော်တွေကိုစွန့်ကတ်ကျွန်တော်မိန်းမနဲ့ဆရာမတော်သားမြောင်လို့ရတယ်သူတို့ကသူကျော်နဲ့မတိုင်မိမဲ့နဲ့သူအသိစိတ်တဲ့သူတို့မျိုးထဲမှာတန်ဃာတော်တွေရည်တို့လိန်စီတို့ကတ်ไอ้ซงกัดเนี่ยอมุเนี่ยคนเนี่ยพังค่ะคุณน่ะจนเอาไอ้ไบโอกราฟีมาပြောတာတော့ခਿੱတထင်းထင်းချင်းခံရတာအမမအဖမ်းအောင်ခံเนาะအော်ဒီလေယုံမှာ၄ရက်တော့အောင်ဒီမှာ၃ရက်9ရက်ဖန်ကမိထွက်လာတဲ့နေ့ကြတော့ဥကျော်သူရုပ်ရှင်လုံးဝရိုက်ခွင့်မပြုတော့ဘူးလေကျော်သူကလည်းဆန်ဆန်မကြည့်တော့ကျော်သူကဘယ်ကားမှမပြတော့ဘူးလေအော်ซงกัดเนี่ยอมุကဘယ်လောက်ကြီးလဲဗုဒ္ဓဘာသာမြန်မာလူမျိုးတွေစွန့်ကိုင်တဲ့တတိထားကတ်အောင်ကျွန်တော်တို့ဖြစ်နေအောင်မယ်အဲ့တော့ဒီအမိတ်ကိုထုတ်လိုက်တဲ့အရင်ပြန်ကြားရေးဝင်ကြီးဟောင်းပေါ့ဗျာသူ့ကိုကျွန်တော်မကျေနပ်ဘူးဘာဖြစ်လို့လဲဗုဒ္ဓဘာသာဝင်ကြောက်နေတဲ့ရိုးရိုးတေတေလေးကိုစွန့်ကတ်တာနော်လက်နှစ်ဖက်ကပခုံးတဲ့
လုံးဝမရောက်ရိုးသေးလေးကတည်းကဒိုးရေးလို့ပို့နေတာရိုးသေးလေးကတည်းအဲ့ဒါနဲ့ရုပ်ရှင်မှာမရရဘူးဆိုတော့မဟုတ်ဘူးမတရားတော့ဘူးဒါလူပင်ချိုးပေါက်တာဆိုကြောမကျင်တတ်ဘူးသို့တော့ကျွန်တော်လူမှုရေးကိုလုပ်တယ်အဲ့ဒီနောက်ပိုင်းကျွန်တော်လူမှုရေးကိုနေရောညာအောင်လုပ်လာအဲ့တော့ကျွန်တော်ကုသိုလ်တွေအများကြီးရတော့ညာလဲညာလဲကျွန်တော်ဖျားရှိကိုတိုင်းအဲ့ပြန်ကြားရေးဝန်ကြီးဟောင်းကျွန်တော်အမြဝေကုသိုလ်တွေပေးရဖဲ့ဖဲ့ပေးဟာကုသိုလ်ဆိုတာတောင်တက်ရှိလို့မကောင်းသူ့လည်းနည်းနည်းတော့ဖဲ့ပေးရရမရတော့မသိဘူးအဲအဲလိုသွားရင်လည်းကျွန်တော်2010ရွေးကောက်ပဲနီးလာအောင်ရွေးကောက်ပဲနီးလာတော့ကျွန်တော်နောက်ကိုပို့လိုက်ဘာလို့လိုက်မှန်းလည်းမသိဘူးနားရင်းလုံးနေတာမသာချနေတဲ့ကောင်နောက်ကိုတောက်လျှောက်လိုက်ကျွန်တော်နိုင်ငံရေးပါတီထောင်ထားတဲ့အခွဲလည်းမဟုတ်ဘူးနိုင်ငံရေးလုံနေတာလည်းမဟုတ်ဘူးပြည်သူတွေကိုကူညီနေတာအဲ့ဒါတောက်လျှောက်လိုက်2010ရွေးကောက်ပဲနီးတော့ကျွန်တော်ကပြည်မျိုးမှာရှိတဲ့ကျွန်တော်ရဲ့ကျေးဇူးရှင်ကျေးဇူးရှင်ဆရာတော်ရွှေဘောင်ဆရာတော်ကြီးကျော်သွားတယ်ရွှေဘောင်ဆရာတော်ကြီးကြောင်းဝင်းတဲ့လည်းရောက်တယ်ရောက်တော့စိုက်ကဲနဲ့ချက်ချင်းရောက်တာပဲ SB အရင်တော့ထောက်တန်းလေးပေါ့အခုကတော့ရဲ SB ဒီမှာလည်းရှိမှာပါရှိပြီမဲ့ကျွန်တော်ကတော့ပြောမှာပဲမတားချတဲ့အကြောင်းမပြောတာပဲဟုတ်လား SB ကရောက်လာရောက်လာပြီးတော့ဘုကျော်သူရန်ကုန်ဘယ်ရှင်းထွက်လာဘာကစီးလာဘယ်မြို့ဝင်နေလဲဘယ်ဆိုင်မှာပါခင်းနေစားဒီဥပါလာလောက်လာမေးဖို့ကတောက်လျှောက်အကျော်တဲ့အမြင်ကတ်သွားအမြင်ကတ်သွားတော့ရွှေဘောင်ဝဲနေဆိုကျွန်တော်စကားကိုရွှဲ့ပြီးပြောလိုက်ကျွန်တော်စီယုံကြီးလာတာပါဆိုဟာလေအပါစီယုံကြီးတယ်အပါတီစီယုံကြီးပါလို့ခမယဝင်ပါဆိုဟာလေကိုကျော်ဘာပါတီလဲမသာပါတီပါလို့ဟုတ်တယ်လေကျော်သူလောက်တာမသာချတဲ့အလုပ်ပဲလုပ်တာကျော်သူနောက်လိုက်တင်းကြိုင်ဦးနဲ့ဘုံချင်းကြောင်းမဲ့ရောက်မှာအဲ့လိုလိုက်ရင်လိုက်နဲ့တချို့လဲ SP တွေတချို့မာတာနာပေါင်နဲ့ဝင်တဲ့သူကဝင်သွားပြီဒါလူမွေးသမားဖြစ်တဲ့သူကဖြစ်သွားပြီကျွန်တော်ကုသိုလ်ရတာပေါ့ဗျာအော်ဒါကကျွန်တော်တို့ဖြတ်တန်းလာတဲ့အပိုင်းလေးဒီကြားထဲမှာကျွန်တော်ဒီနိုင်လေးလောက်တော့နိုင်လေးလောက်လာတဲ့အချိန်မှာကျော်တရက်တည်းကိုအလောင်းပေါင်း40နဲ့50ဖြန်းရတချို့ကအဲ့တော့ဘာကြောင့်ဒီတော့ပေးလာလဲဒါကိုသုံးသက်တော့ကျမကြီးချွေရွေးနေစေဝါမကုသနိုင်စေဝါကုသမှုရှိတယ်များတယ်ကြီးမြင့်အဲ့တော့ဒါဆိုမဖြစ်တော့ဘူးကျော်ဒုက္ခကုသပြီးစေကံဆိုပြီးအခမဲ့စေဝါကုသပြီးစေကံပွဲစေကံပွဲပြီးတော့ကျော်တို့ဒီပြည်မြို့ရောပဲခူးမြို့ဂျိုးပင်ကောင်းမြို့မှာကျော်ဒုက္ခကုသပြီးစေကံပွဲတွေထားတယ်ကျော်တို့ရန်ကုန်မြို့မှာဆိုရင်စေကံတရက်ကိုလူလာအယောက်200ကျော်ခုပါအဘ ayan ဒီတော့လူနာတွေညားလာတယ်ဒါကိုပြန်စဉ်းစားတော့အသိဉာဏ်နဲ့ပါတယ်ကျမရင်းနဲ့ကိုင်းကြအောင်ဘယ်လိုနေရမယ်ထိုင်ရမယ်ဘယ်လိုစားရမယ်ဆိုတာမသိဘူးအဲ့တော့ဒုက္ခအလင်းပညာရေးဆိုတာပါကျွန်တော်တို့ဒီတတိပညာရှင်တွေအခုညီနဲ့ကျွန်တော်လုပ်ခဲ့အဲ့တော့ဒီဒုက္ခအလင်းပညာရေးမှာပထမစာကြည့်တိုက်ဖွင့်တယ်နောက်ပိုင်းရင်ကျေးလိမ့်မှာအနွေရသည်ကလေးတွေရင်ကျေးလိမ့်မှာတန်းတန်းပကြီးတန်းတန်းနောက်ဆယ်တန်းကလေးတွေဘာသာစုံတန်းတန်းနောက် SCCI computer တန်းတန်း TOD တန်းတန်း English are first grade grammar speakingဒါလေးပြန်ဟိုတယ်နဲ့ခီးသွားတင်တယ်ဒါလေးပြီးခဲ့ဟိုတယ်နဲ့ခီးသွားတင်တယ်ဆိုရင်ကျော်တို့တောင်တကုံမြို့နယ်မှာခွန်ရရောင်းနေတဲ့ဘင်္ဂလီနေအောင်ညီမနေအောင်ဒုညကနေအာနာရေးကင်းမှုတင်မှာဦးကျော်တို့တင်မှာဟိုတယ်တင်တယ်ရှိတယ်အဲငါတို့ပွားကြအောင်အခမဲ့တဲ့တင်ပြီးရဆိုပြီးလာတက်တယ်အတင်တယ်စင်းနေနေပဲသူတို့ပြည်ပနိုင်ငံဟိုတယ်ကြီးတစ်ခုကနေပြီးဒုညကိုအလုတ်ခံလိုက်ပြီအဲ့တော့ဒါတို့သူတို့အိမ်မက်တော့မမက်နိုင်တဲ့ဘဝလေးရောက်သွားတယ်ဒါလေးကိုကျော်တို့ကပီတိဖြစ်ရတယ်အဒီအပြင်ကျော်တို့ဒီ JB LB MB CB မျိုးရေးပတိပကဒါလေးအားလုံးကျွန်တော်တို့နိုင်တော့တိုက်ဝင်ထားပေးရတိုင်းနဲ့ဒီ ARV မြေဆုံကိစ္စ ARV မြေဆုံကိစ္စဆိုတဲ့ ARV မြေတိမ်ကောသွားတယ်ဆိုရင်မြန်မာပြည်ဒုက္ခရောက် ARV မြေအကဲရေကာတာကြီးများဖြစ်လို့ရေကာတာကြီးချိုးပေါက်သွားရင်အကုန်ဒုက္ခရောက်အဲ့တော့ဒီမြေဆုံရေကာတာကိစ္စကိုကျွန်တော်တို့ရှုံချပွဲလေးလုပ်အဲ့တော့ဒါလေးလှုပ်လာဘက်ဆုံလှုပ်လာလှုပ်လာပြီးတော့ဒီအမိုက်ကောက်တယ်အမိုက်ကကောက်တယ်တဝါကောက်ရင်းရှင်တန်ရှင်းရဲ့ကျွတ်အမိုက်ကောက်တယ်အမိုက်ကောက်တာမနှစ်ကကောက်တော့ကျွန်တော်တို့မကောက်နဲ့တဲ့စီပင်သားရခင်ဗျားတို့ကောက်ဆရာမလိုဘူးတဲ့ခင်ဗျားတို့မပါချခိုင်းတာတော်ပြီတဲ့ကျွန်တော်တို့ရှိပါစီပင်ဝင်တဲ့အလုံလောက်ရှိတယ်တဲ့ကောက်ခွင့်မပြုဘူးကောက်ခွင့်မပြုတော့မိုးရွှင်းလည်းရောက်လည်းရောက်တော့အမိုက်တွေပိတ်ဆို့ပြီးတော့ရန်ကုန်မြို့တစ်ခုလုံးရေဖုံးလွှမ်းသွားတယ်ဒီနေ့တော့ကျွန်တော်ခွင့်ပြုချက်မတော်မတဲ့ကောက်တယ်ကိုယ်အသိစိတ်တဲ့ကူမြောက်တုံလေးဆက်နေရက်ွက်မှာစကောက်တယ်အင်အားကံပေါ်မှာသွားကောက်တယ်အမိုက်ပုံးလေးကိုစနစ်တကျထားတယ်ဘာစွန့်ပြတကယ်ပြန်ပုံးလို့ရတဲ့ဒီရေတံဘူးကောဘူးလေးရှင်အဲအမိုက်ပုံးမှာထည့်ရမယ်သူ့အမိုက်ပုံးနဲ့သူစနစ်တကျသားလေးပါကျွန်တော်တို့လုတ်ခဲ့လုတ်ခဲ့ပြီးအခုအမိုက်ကောက်တဲ့အပြင်ဂလိုဘာရဲ့ကျွန်တော်တို့ချီးပါကျုံတော့နော်နောက်ဆုံးဆက်သားပဲအဲ့ဒါဘာလဲဆိုပြည်မျိုးမုံမြတာနိုင်ကူညီမှုအသင်းကိုအလူရှင်တယောက်ကနေပြီးတော့မိန်လာဆုတ်တဲ့ကားလှူမယ်တဲ့ခင်ဗျားတို့လုံလားဆိုတော့ကျွန်တော်ပြောလိုက်တယ်လုံတာလုံလို့ပထမဆုံးကျုံတဲ့အလုံကျွန်တော်မောင်းမယ်ကျွန်တော်ပထမဆုံးကျွန်တော်ဒီအမိုက်ဟိုဒီမိန်းသားဆုတ်တာကျွန်တော်ကပထမဆုံးပါလုပ်ပေးခြင်းလဲဆိုဘုံတော်ကြီးအကြောင်းဒီကုဏီစေးတယ်ပြောပြကုဏီလဲစေးတယ်ကုဏီလဲဆုတ်မိန်းလာလဲဆုတ်အဲ့ဒါကိုကျွန်တော်စလုပ်လုပ်ပြီးတော့နောက်ပိုင်းကျရင်ရ
要怪地天我讲生命漏的，那你老讲漏掉了。就讲咧，其中咧身体有药，咱们公寓咧，那一家说，比如漏尿漏啊啦，啊，因为咱骨头硬了，你啊，啊，我今朝都伤他的，哪一个你没有皮包拉崩你的，皮蛋拿的，最重的有带，就讲背干嘛，就讲皮外面，比如嘛，就讲自家塞标本皮吧，记住点嘛，修渣王不要。dia pun idiga bawa dia berpijau tu tu apa bawa dia dia tu jenle jasani jalan jenol lulamnya bongsa tu bongsun idi bongsun mana pilu mnya si nego kau muku tu cik mimi tu tak seni jengkala tu lulajen sana sejari Miaju de Bobby Sanaya, Grand. Nakota Kune, January Latiani, Lumio Baba, Say Chanda, Majuido, Naiki Sawawa, Kame, Kuni Bisa Hukido, Nai Kuni Mupin Yagong Hui, Puesi, Dito, Keja, Nai Kuni Mupin Yagong A.基督先撒耶西亚在的哪一个阿姨爸爸不都看吧有些差别开始批发的那他们的苦念对嘎拉娘我变来越继续多本案就没有联系别妈为孩啊不要的撒点带西亚逻辑不要的阿姨困住切片哪一个你母的眼光过因碰到的将我也对勇敢困困压开吧的，路苗把他深夜抢到面头去，拿一根沙娃娃布，见到都团团洗澡，路外片还有他的，这半夜冒着嘎好棉片，卡门姑娘背上红棉布，比路开吧的，见到都伊，十万个，一的三户都讲，伢比别人都外头片，太满月得先得卡。你半夜冒到夜的半夜午，就那路会有东比南开吧。不过，那唐伯虎那卷，那年那苏亚嘛，应该都因为人富而名气，那半夜名的。一怪端端没差呀，没细呀，不没偷点哪里？都讲人感觉别马为啥讲对嘛？以为都担心，哪一个你没等阳光，边关细呀都，今朝都以那半夜面，机关刷片，说话给呀拿到的。张曼玉，英格兰物理呀，能按到吗？阿美莎的上脱保那边的，托英来去屋里阿美莎嘛，托该做到真怪妙的，妙的做到女太阳一怪牛奶妙的，马西亚做到阿美莎边批到的，托讲今朝都开嘛烧肉摊了，干部长、营销工、干部小，都干部都别时间，谁会看嘛？啥的都啊，别等开个。马萨东嘎吉波姆巴图拉要的空西亚都今朝都去表演了吧了呗图要的空西波姆巴图拉卷西到米冠嘛那个那苏亚嘛今朝都路母一等会啊变来月你亚恰马比给到米冠批发的也米冠的就就一个卖布的一家叫西到米冠批发的路亚人见到都的麦田个水皮呀米糊到上坡个带，么料到水龙拉乌里亚路呢，米巴皮路路线呀呢来追个，哪一个牛顿阳光上坡啊，土米国军不能吃的上路开发到的，土起码啥的，米皮路都对，米皮路高峰糊到上坡呢米。深夜都看要你的地图路途多一哪一
ကျမ်းမာရေးပညာရေးသဘာဝပြီးစစ်ပြီးလူမျိုးရေးပฏิပက္ခစသည်ကုသိုလ်ရေးလုပ်ငန်းများများအားအခမဲ့ဝန်ဆောင်မှုများကိုပေးဆပ်နိုင်ခဲ့ပါတော့သည်ကုသိုလ်ရင်ယခင်တန်ကန်းမျိုးညံတွင်ဖွင့်လက်ခဲ့သောဒုက္ခကုသိုလ်ဖြစ်စည်းကမ်းငယ်လေးတွင်ကုသမှုအပိုင်းအားဒုက္ခကုသိုလ်ဖြစ်စေယုံအဖြစ်ကြီးကျယ်မြင့်မြတ်စွာလူမှုရေးစိတ်ဓာတ်တို့ဖြင့်လာရောက်ကုသပြီးတော့ဆရာဝန်ကြီးများဆရာဝန်မကြီးများ၏အကူအညီဖြင့်တိုးချဲ့ကအခမဲ့မြန်မာပြည်တစ်ဝှမ်းရှိလူနာများအားကုသပေးနေပြီဖြစ်ပါသည်တို့ဖြင့်ကျွန်တော်တို့သည်ပြည်မြို့ကျိုးပင်ကောင်းမြို့ပကိုးမြို့များတွင်လည်းဒုက္ခကုသိုလ်ဖြစ်စည်းကမ်းများကိုတိုးချက်ဖွင့်လှစ်၍အများပြည်သူယဟန်ရှင်သူအပေါင်းတို့အားကျမ်းမာရေးဝန်ဆောင်မှုကိုအခမဲ့ပြုလုပ်ပေးနေပြီဖြစ်ပါသည်။ဒုက္ခကုသိုလ်ဖြစ်စည်းကမ်းသည်တစ်ချိန်တည်းနဲ့အသက်နှစ်ချောင်းကျော်ရောက်ပြီးဟူသောစကားအတိုင်းသင်္ကန်းညွန့်ညွန့်နယ်တွင်ခွဲစိတ်မွေးဖွားရမည်ကိုဝန်ဆောင်အမျိုးသမီးများအားခွဲကန်းကရှင်းလင်းပေးခြင်းကုသိုလ်ဖြင့်စတင်ခဲ့ရမှာယခုဆိုလျှင်အထွေထွေယောဂပင်များအကျိုးအကျော်အေးပြခလေးမိရတဲ့ပါပွားနာမကောင်းလေကြောင့်အထရဆောင်ဓမ္မ ECG အကျိုးအစ်စ်နဲ့ကိုယ်ခန္ဓာပြန်တဲ့တန်ဆွမ်းရည်သည့်ဟူသော physiotherapy ကုထုံးအဖြစ်ဓာတ်ရုပ်ကြီးမှုသိရန်ကုန်၏ဆယ်နှစ်ပြည့်အခမ်းအနားတွင်ဂျေဇုရှင်ဘဗဟုဒုက္ခ၏ယုတ်ထုဖွင့်ပွဲသို့တက်ရောက်ချီးမြှင့်အားပေးခဲ့သောလူတို့ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်မှတရားတရားထက်ပန်စွာဖြင့်ထူထမ်းခဲ့သောမျက်စိခွဲစိတ်ခံအတွက်မာဒီအပြုငွေဒေါ်လာပပေါင်းခွဲနှင့်ယခုဆိုလျှင်မျက်စိဝေနာရှင်မိဘတိသူအပေါင်းတို့အားဒုက္ခကုသိုလ်ဖြင့်မျက်စိစေးယုံအဖြစ်ခွဲလက်ကခွဲစိတ်မှုများပြုလုပ်ပေးနေသည်ဖြစ်ပါသည်ထို့သို့ခွဲစိတ်မှုများပြုလုပ်ရတွင်ဒုက္ခကုသိုလ်ဖြင့်စေကံရံကုန်အနေဖြင့်တစ်နေ့တွင်လူနာပေါင်း200ကျော်အားခါမဲ့ဥပပေးနေဖြစ်ပါသည်ထို့ပြင်မပန်စွမ်းသောလူနာများအတွက်ဝီချဲများစတီးချိုင်းတော့များကျန်းမာရေးချိုးတဲ့သောလူနာများအတွက်လူနာကလေးအောက်ဆီဂျင်အိုးများအားလည်းဒုက္ခကုသိုလ်ဖြင့်စေကံရံကုန်မှာခါမဲ့ငါရံလူနာရရှိပါသည်တို့ပြေရေးပေါ်လူနာများအားဈေးကမ်းမှ၎င်းနေအိမ်များမှ၎င်းမိလောင်မှုရှင်တိုင်းမှုစသည့်ရေးပေါ်လူနာများအတွက်လည်းအသင်းသူအသင်းသားများအားရှေးဦးသူသားပြုသင်္ဍန်းချက်ချင်းဒီသင်္ဍန်းပြပဆရာဝန်ကြီးများ၏ First Aid သင်္ဍန်းတို့ကိုပို့ချတာခါမဲ့ဦးညီဖေးမှမှုများကိုလည်းပြုလုပ်ပေးနေပြီဖြစ်ပါသည်မိုဘိုင်းကလင်းနစ်စီစဉ်ဖြစ်ပေါ်ကုသိုလ်ဖြစ်နေလက်စီဝါကုသမှာတို့ရာအားလည်းရာဟိတဆရာဝန်ဆရာဝန်မများရာဟိတလူငယ်များနေသီတာများရှိရာဟိတအသင်းဖွဲ့များနဲ့ပူးပေါင်းပါငယ်နေအရရဒီပများတို့တွားရောက်၍မိဘပြည်သူအပေါင်းတို့အားအခမဲ့ကျမ်းမာရေးဝန်ဆောင်မှုကုသိုလ်လုပ်ငန်းအပြင်ဆောင်ရွက်ပေးဆက်ခဲ့ခြင်းကျမ်းမာရေးဆိုဝါနေတော်လူနာများဘဝလက်ပံပုံဆုံးခံနေသူများအတွက်လည်းကာယကံရှင်ဘုမဟုတ်ကာယကံရှင်မိသားစုများ၏တောင်းဆိုချက်များအရာနေအိမ်ဘုမဟုတ်ဆေးရုံများတို့ပန်းငါတော်များအားပင့်ဖိတ်ကာမြစ်တာပူပါပေးခြင်းဘယ်နှကုံစောက်တည်ပေးခြင်းဒီဟူသောထူချာမြတ်မြတ်လာပြီးကုသိုလ်ရေးလုပ်ငန်းအားလည်းနိုင်ကူညီမှုအသိဉာဏ်ကိုမှဆောင်ရွက်ပေးရရှိပါသည်နိုင်ကူညီမှုသိဉာဏ်ကုန်သည်မျိုးဆက်သစ်ငယ်တို့အတွက်မရှိမဖြစ်လိုအပ်သောပညာရေးခန္ဓာကိုယ်လည်း
ကျွန်တော်ရဲ့ဒီမိုကရေစီတန်တာဒမလန်ကိုရှောက်ကြမယ်ပြီးတော့ဝိပဿနာတန်တာများနဲ့ငယ်မြုပ်များရှိရာဟိတအပင်ဖွဲ့များအတွက်လူမှုရေးစွမ်းအင်မြင့်တန်တာများကိုကန့်သွင်း၍တင် ကျောင်းသားလူငယ်များအတွက်လည်းဘာသာစုံသင်ကြားမှုများကိုပြုလုပ်ပေးရရှိပါသည်။မေသီသားများရှိစာကြည့်တိုက်များ၊ဘုန်းတော်ကြီးတွေ၊ပညာသင်ကျောင်းများနှင့်ကိုထူကိုထပညာဌာနကျောင်းများတို့လည်းကျောင်းသုံးစာရေးကြည့်ရများစာအုပ်စာပေများကိုစင်ဆက်မပြလူတန်းပေးရရှိပါသည်။ ရဲ့တော်အနေစာမြာဖြစ်သည်တေဆုံးခြင်းသည်ဟူသောရှင်င်းပွဲဖြစ်ရများကိုလည်းတေတော်သူသည်ပုတ်ပံသို့တတ်တတ်ပါပါဘွားသင့်သည်ဟူသောစကားအတိုင်းချမ်းရည်သူတို့အတွက်အပူမီးများရောပါရန်မကောင်းအပူမီးများငြိမ်းအေးသွားရန်မကောင်းနှွေးထွေးစွာကူညီပေးမှပြုလုပ်ပေးရရှိရာကလေးသူငယ်များ၏ဘဝကူးပြောင်းမှု ဒီမှာစာပနာအခမ်းအနားများကိုလူမှုရေးသမားလူငယ်မျိုးဆက်သစ်များနဲ့အတူလက်တွဲကကူညီပေးမှမများပေးဆက်ရရှိပါသည်။ ရန်ကုန်အပြည်ပြည်ဆိုင်ရာနေစိတ်တွင်တွားရောက်၍သိမ်မေးခြင်းနှင့်တာယကန်ရှင်များ၏ဆန္ဒအရနေအိမ်ဘုံကြီးကြောင်များတွင်ရက်ရှိထားရှိသူသောရုပ်လောင်များအားလည်းအေးအေးကမ်းပါသက်သာဘူပေါ့စ်ကျင်းကူညီပေးရရှိပါသည်။
哪一个女人的阳光烈烈，哪一家哪一人家一个哪家的几位一位给前几年设备干票怪木叫但呀呀也很幸福暴露阿嘞故你留在被木娘嘞比如开吧你妈比一段对叫你妈比一段不没骗奶奶也要你灭记忆也送心满平啊三两没比如奶奶对你比如也很幸福叫那叫你不能是抱怨人们都不会阿嘞比如开吧你也三件修车回啊杨县路江大地图努比亚县亚那边追月白国牛顶杨龙西亚尿的龙牛奶奶金发比如开发的也修车回月见到一三他的帕给给亚威金沙的别管啊修车家吧帕给给亚威金沙啊没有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 民都亚的妈开的妈的在标棍一杯给的啊民都路苗书间帮西社会母困难杯给的啊民都西北文对乌对乌斑马拉的棍不棍一杯给的啊民都也希望苗棍他年最深的这三棍一杯给的啊民都的国产电啥的叫新水队没花杯给的啊民都的阿夏个爸妈啊鸡肉啊面面送撇开的啊普通啊那个民都一些也娘老叫你们在请假哭那也也要你归队呢民都对不对你能否做到你的业这东啊老子们老看黑的啊那干嘛个爸爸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 没有带你干没挂大家那警察带来的路没有目标带你目标去没有丢的你阿龙叫都不不发的心冷冷也记得要死吧也不会叫也要你也送西门给你一些三瓜的片比如路路过沙就拿路牙刷金蛋比你皮克亚巴到你你妈比一夜的你下巴到一夜没到牙都为什么都跑北京欧干牙的少北京一顿一干牙都跑北京西白来牙北单北京沙地龙牙啊鸡肋的大牙都多要看都跑蒙古比如比例西瓜比托边不断压对吐露安迪多没得就是烧了五两斤不然教面烧了五两斤红脑鸡蛋
sa ten jaw mya chi sia sia ma mya a la sa do myet pe mu mya pi lut pe chin se jaw nu jaw da mya a sia wen phit ti thi pinya yi gung pyu ngwe mya a chi myet pe chin tabawa pa wen chin sain nan su phin yi twe a ye ya tet tet mya sai pyu pe chin chi long pe chin ပါဝေကျပန်ရှင်ရေးအတွက်အမိုက်ကောက်ပေးချစ်သူအားလည်းအလင်းတင်တယ်လို့ဒေသခပ်ရာဟိတအသိန်းဖွဲ့များနဲ့ပူးပေါင်း၍ဆောင်ရွက်ပေးရရှိပါသည်ထို့ပြင်ပွေးဆုပ်ကောင်ဆစ်စင်ရေးဟူ၍အညီပေးထားသောရိုးစက်တဲ့ကောင်းဆောင်များဖြစ်လာမည်ကလေးသူငယ်များ၏အသက်အန္တရာယ်ကိုကာကွယ်တားဆီးနိုင်ရန်အတွက် ချင်းစည်းဖြန်းချင်းလုပ်ငန်းရများအားလည်းစာသင်ကျောင်းများရက်ွက်နေအိမ်များသို့လိုက်လံဖြန့်ဖြေးခြင်းကိုပြုလုပ်ပေးရရှိပါသည်ယခုဆိုလျှင်နိုင်ကူညီမှုအသိဉာဏ်ကအပြည့်အစုံပြည်ပါနိုင်ငံများရှိဧည့်သည်တော်များ ကျောင်းသားလူငယ်များအနုပညာရှင်များနာမည်ကြီးတဲ့တဲ့တော်များဒီတွင်ရှိအလှူရှင်များဒီပါရှိအလှူရှင်များ ဒီပနိုင်ငံရှိစာရေးဆရာကြီးများဒီပနိုင်ငံခေါင်းဆောင်ကြီးများတို့သည်လာရောက်ကြည့်ရှုလေ့လာမှုများကိုစိတ်ဝင်စားပြုလုပ်ပြီးဖြစ်ပါသည်ဟိုကဲ့သို့မြန်မာပြည်တွင်သာမကဒီပနိုင်ငံများ၏စိတ်ဝင်စားမှုဒီတွင်ပြပအလှူရှင်များ၏တရားတရားထက်သန်စွာရှုခံမှုတို့သည်ကျွန်တော်တို့ဦးတည်း၏ဆွမ်းဆောင်မှုပေးဆပ်မှုကြောင့်မဟုတ်ချေ ကျွန်တော်နဲ့2019မှာလက်တွဲမဖြစ်ဘရာဟိတစိတ်ဓာတ်အစ်စင်များနဲ့အတူတကွာပေးဆက်ခဲ့တော့ကျွန်တော်တို့အသင်းကြီး၏ဒုတိယဥက္ကဋ္ဌစာရေးဆရာကဒေါက်တာမြင့်အောင်ကိုအပြင်ကျွန်တော်ဂျေဇုအထူးတင်ထိုက်တော့ကျွန်တော်ဟာဘရာဟိတစိတ်ဓာတ်များမြင့်တင်ပေးခဲ့တော့ဘာသာတရားကိုင်းဆိုင်ရန်လမ်းပြ ကျွန်တော်ဤမဖြစ်ပြီးရွှေစည်းကွက်ညီညီခင်ပေတို့ဤကျေးဇူးများကြောင့်ဖြစ်ပါကြောင်းတလက်စားပဲကျွန်တော်ဝန်ခံလိုက်ရပါပြီကျွန်တော်တို့အနေဖြင့်လူသားများသည်နေ့စဉ်နေ့တိုင်းအချိန်တိုင်းတိုင်းသေဆုံးနေခြင်းကြောင့်ကျွန်တော်တို့အတွက် နာရည်ရရှိခဲ့ပါလူသားများပေးဆုံးခြင်းရပ်သွားသောနေ့သည်ကျွန်တော်တို့အတွက်အနာယူရမည်နေ့ရက်ဖြစ်ပေသည်သူနေ့သည်ကျွန်တော်သေဆုံးသွားသောနေ့ဖြစ်ပေသည်ဒါကျွန်တော်လူမှုရေးလုပ်ငန်းဆိုတာ ကျွန်တော်အသင်းအဖွဲ့တွေနဲ့လုပ်ရင်းလက်ကလူမျိုးသမားဖြစ်တဲ့တိတ်ဦးချင်းတယောက်ချင်းနဲ့လူမျိုးသမားလုပ်လို့ရတယ်ဥပမာပရာဟိတစိတ်သက်ဆိုတာလူသားချင်းစာနာစိတ်ပဲဥပမာဈေးတယ်ဈေးတယ်ရတဲ့ကိုရောင်းချတဲ့အစားအသောက်ကိုဝယ်ယူစားသုံးတဲ့သူအတွက်အဟာရရှိအောင်ချမ်းမြေနဲ့ကန့်ညီအောင်ဈေးနှုန်းချိုသာအောင်အဲ့လိုစိတ်စေနာလေးနဲ့ရောင်းချရစေဒါပရာဟိတဈေးတယ်ဖြစ်တယ်အသင်းအဖွဲ့
ီးတွေကိုနားလည်ရမယ်လူကြီးတွေအားလည်းငယ်တွေရဲ့အတွေးအခေါ်ကိုလက်ခံရတယ်ဒါမှဒီပရာဟိတလုပ်ငန်းအများအပြားကိုအကျိုးရှိမှာဖြစ်တယ်အခုကျွန်တော်တို့မြန်မာနိုင်ငံမှာလူမျိုးရေးအသင်းအဖွဲ့တွေများလာတယ်များလာတာတစ်မျိုးကြည့်တော့ကျွန်တော်ကောင်းတယ်ကြိုက်တယ်သို့တော့တချို့အသင်းအဖွဲ့တွေကနာမည်ကြီးရှင်လို့လုပ်တာရှိတယ်ဒီအလူမျိုးအသုံးချခြင်းလို့လုပ်တာရှိတယ်
阿达里出来，布拉希达路呢阿达里巴拉。要你那个一路下坡，就路木鱼路路眼路路下来死啊！死歪他妈的，也是路木鱼一公叉下来死啊！在阿里阿里，人们说在阿里康巴那老对啊！在那个木椒昂山，他的木椒昂山，他啥不拉你来干嘛？好价格！在你这边下的，人们说在阿里康巴的，哎，在你啊，隔壁的有没有救命的？在那边那个我记得是，西北、南北、西北、南北，有没有一不对不干？大家看的一个叫大米比比大家的你们说的阿里有来带你们的大米有欧洲的所有朋友的你们说的阿里有来带你们的亲大米我说没有嘛来宾的古月专家把所有是他的叫做无敌解决这个的拍的戏啊这就会啊是有专业的就啊那就啊当中的就秒还有专业的来宾啊永远的嘛不叫做大米就到那里你嘛欧洲而且路南沙的我说一定要开马路路的稍微的故事稍微的放那些开马马他们也上路了而且路南沙的也不说而且你的开马路一些记得而且底下的那那个苏亚奶奶的底下的底下就是在走的然后路梅的嘛路梅的嘛是叫他要家的嘛的阿杜巴恰他们和路梅的话他们没有这么一点的话买了牛嘛，所以牛都没得，因为地在靠南的，不会死。那叫俺苗的牛养的，苗的牛嘛，苗的牛啊，哪一个你没得嘛？新的都没得掉，都俺爷爷那代，超年都没拿过来，都俺没赔呢，你就没得用来拿的。你阿都把车拿又对给的，老年得了对给的，我新的都没有加到，都过来的老牛来得。所以就加来老，你老我呢，过来也出杯的，过来也出杯的，老我看呢。然后看你那么点多，么龙年岁都还最高的，等人家我妈咪欧姑我妈咪特别傻的，然后你都看你那个来的，你都别么说身体细的，要不然命大细。都到脑袋拍个对的时候，叫做农业他妈的，农业一点坏的，细的难啊哈。这个我比都比大的都看要你的难啊嘛啦细的，农业他妈的么细，农业一点坏的么细的难啊，啊别知道民间啦。哎啦，所以人家农业的嘛，你们西农业一点坏的，你们西人人家所以人家以前大爷比较，可能比较多点点人家在人家偏门都叫拥挤的。那我讲说，第一个都干过阿妈呗，啊，没第一个嘛，孤独保姆里的老人老婆会业绩的，第二个那米国那爸呗，喏，国那爸爸嘛，国也孤独阿孤独的阿爸爸嘛，哎咯，孤独保姆里的老婆老的，那都干的。都在你叫比巴人家多，叫他小便多啊！冇都在你来力大的，比巴都在你那，比人都在你那刮叉子，把你刮叉的，比人嘛都在你那咯，抽你呢，卖的呢，包括的抽你啊，跑乱那边，哎呀，把叫那水都在你先那水，对嘞，都娘那水也修的，第一有地大的西路，哎，都在你的抽你跑你呢，哎，都骗你，冇当新路水的，路冇得话冇骗到水。但现在都当所以的都对的你还没选择 American 那个我爸爸妈 American 牛肉系的妈妈我爸爸妈澳洲的牛肉系的妈妈马来西亚的牛肉系的妈妈把要做都当你啊应当当现在啊喇叭做都当你啊把喇叭来说叫你妈那个妈系的喇叭走大家走路电视表路家的比无论牛啊有咖啡的无论你的沙包苗苗沙发喇叭都在你啊！因为那喇叭，那耶稣你楼下的耶稣公，奥家故意在问话的，啊，对吗？有土有楼人呢，啊，半年呢，都边塞都没有边他的，啊，骨头楼也不都不不要没，骨头楼在身边不要没，但就丢破他的，因为那单位在压迫呀，你啊的都卡了，然后都在面对就是，第二的右边的他的看嘛，右边他的看嘛，就叫做杨红庙嘛，是在西端啊，好的，你好的看嘛的有大那的。啊，都说爱都他，比如说老的就没地屋来睡，都说因为这里山里贵的交路地来睡，因新业右边呢就新业可以他的，哎呦，他没有那里都说，那么远就是啊，那里对呀，反正路呀，白车嘛，白年嘛，白路公司啊，那地面是啊，路嘛没标呢，就那个是他标呢，看那里地娃嘛呗，哎呦，你说没标呢那车嘛，啊，在修复那家都。叫做高木骨头里的萝卜野鸡吧嘞，然后把家属你妈现在背在地，青蛙阿背给的，青年奴给的，
这个有你在开的就是刘尚 Academy 队贝拉贝 Moss 贝拉贝塞尼塞贝拉贝 Kim Hong Do 贝拉贝乌尼文贝拉贝火锅锅一类贝拉马贝焦度一类焦脑袋贝马贝没得给马焦度高木里的楼家不原本手机要雷暴雷暴就比如大家的三大世纪的没家不就到台东路的啊我就到这里没路了啊我三年的大家要拉比要拉的车嘛就到我不过变动在起就到叫做变追击追击的吧的啊变压也不如的变压也就到变压这么好不会压给我在第二年那个都嘛 physics 就把别人嘛就没嘛苦逼的啊反正也要的就到有些没拿片的三块三块片反正也呢就出去啊变压这么好不西瓜也有机西瓜也那刚过十天把等下也给他杀比哦啊努力亚东安的被他来的把他的枪干部为母啊我压他了孤独保姆被压了啊加马也加马也压的开业也呗啊你拿你拿我都把